2015 2016 ဖန်နာနှစ်ပထမ6လပတ်မှာရေကြီးရေလျှံမှုတွေဖြစ်ပွားတာကြောင့်နှစ်အလိုက်ဈေးနှုန်းနဲ့ပုံမှန်ဈေးနှုန်းအရအကောင့်ထဲပေါ်နိုင်မှုမှာလျော့နည်းခဲ့တယ်လို့ဒုတိယ6လပတ်မှာလည်းတင်းနဲ့အထွက်နဲ့ထုတ်လုပ်မှုထိခိုက်နိုင်တယ်လို့အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနဒုတိယဝန်ကြီးဒေါ်လက်လက်သိန်းကပြောကြားခဲ့ပါတယ်ဇန်နဝါရီလ1ရက်နေ့ကကျင်းပခဲ့တဲ့ပြည်အောင်စုလွှတ်တော်မှာ2015 2016ဘဏ္ဍာနှစ်ပထမ6လပတ်အမျိုးသားစီမံကိန်းအစီရင်ခံစာနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုအပေါ်ပြန်လည်ရှင်းလင်းဖြေကြားစဉ်မှာဒုတိယဝန်ကြီးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဖောင်းတော်ကြီးရဲ့တုံးတက်တင်ပြချက်အကြကြီးကပထမ6လပတ်မှာရှင်းမှန်းချက်ပေါ်နှစ်လိုက်စင်းလုံးနဲ့ပုံမှန်စင်းလုံးတွေရအကောင့်ထဲပေါ်နိုင်မှုတွေရ 95.800 ခန်းလုံးနဲ့90.300 ခန်းလုံးရှိပြီးကျမကျက်တဲ့ညွန်နေကြတာပါ6လပတ်အတွင်းမှာရေကြီးရေရှမ်းပြီးတော့စိုက်ပျိုးမှုတွေကပျက်စီးဆုံးရှုံးမှုတွေထွက်လို့တွေကြောကြခြင်းများဖြစ်ပါတယ်။ဒီရေကြီးရေရှမ်းဖြစ်တဲ့ကာလမှာဤနံစိုက်ပျိုးရဲ့ကာလဖြစ်တဲ့အတွက်ဤနံချိုးစိုက်ပျိုးတွေနောက်ကျခြင်းဤနံအထွက်ထိခိုက်ခြင်းများရှိပေမဲ့လည်းဤနံထွက်ရှိခြင်းပုံပြီးတဲ့အတွက်ကြောင့်၎င်းပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ခဲ့တဲ့အတွက်ကြောင့်၎င်းခုလို90ရာခိုင်နှုန်းကျော်အကောင့်ထဲပို့နိုင်မှုဖြစ်ကြောင်းတင်ပြပါတယ်။ဒါမဲ့လေဒီက6လကာလရဲ့ဒီနဲ့ဆက်ချိတ်ကနိုင်တဲ့အတွက်ဒီက6လပတ်မှာလည်းဒီမဲ့ချက်ရဲ့ဂျိုနဲလို့စာစားကြည့်ရအောင်2015 2016ဘန်နာနှစ်ပထမ6လပတ်မှာရေကြီးရေရှမ်းမှုတွေဖြစ်ပွားတာကြောင့်ရေမှန်းချက်အပေါ်အကောင့်ထဲပေါ်နိုင်မှုလျော့နည်းခဲ့တာဖြစ်ပြီးဒုတိယ6လပတ်မှာလည်းတင်းနဲ့အထွက်နဲ့ထုတ်လုပ်မှုကိုထိခိုက်နိုင်တဲ့အတွက်ဒုတိယ6လပတ်မှာလည်းရေမှန်းချက်အကောင့်ထဲပေါ်နိုင်မှုထပ်မံလျော့နည်းနိုင်တာဖြစ်တယ်လို့ဒုတိယဝန်ကြီးကပြောကြားခဲ့တာဖြစ်ပါတယ်ဆက်လက်ပြီးဒုတိယဝန်ကြီးကစီမံကိန်းနဲ့ပတ်သက်ပြီးဝန်ကြီးဌာနတွေကတင်ပြခဲ့တဲ့ရှင်းလင်းတင်ပြချက်တွေကရှင်းလင်းတင်ပြချက်တွေကိုပြန်လည်ရှင်းလင်းခဲ့ပြီးလွှတ်တော်က2015 2016ဘဏ္ဍာနှစ်ပထမ6လပတ်အစီရင်ခံစာကိုအတည်ပြုခဲ့ပါတယ်။ပြည်အောင်စုလွှတ်တော်ကိုတင်သွင်းတဲ့2015 2016ဘဏ္ဍာနှစ်6လပတ်အမျိုးသားစီမံကိန်းအစီရင်ခံစာအရနှစ်အလိုက်ဈေးနှုန်းအရအကောင့်ထဲပေါ်နိုင်မှုမှာပထမ6လပတ်ရည်မှန်းချက်ရဲ့ 95.8 ရာခိုင်နှုန်းအကောင့်ထဲပေါ်နိုင်ခဲ့ပြီးတစ်နှစ်လုံးရည်မှန်းချက်အပေါ်33.8ရာခိုင်နှုန်းသာအကောင့်ထဲပေါ်နိုင်ခဲ့တာဖြစ်ပါတယ်။